나한번은 알았죠. 강황디. 아서 저놈 막강해 비례도. 저놈 강황디래. 그나 영리우 수비래 몰라. 저놈 아이 수비래. 그 수방명아 야들래. 이제 막 소송을 막 막해 우리. 아유. 또 저놈 막강하다. 또 강하게 보다 얘는 또 저놈 알아 내내 이거 또 저놈 야세 또. 그래서 다음에 비비네 바티라. 맞아요. 맞아요. 비비네 저놈 막강하다. 저 디자인. 저리 로베 니빈나 ชาไล่กองว้าไล่ชาไล่กองว้าแล้วสุดท้ายงาดีเล่าหาชาท่าล่ะบาไม่รู้ไอ้ภาษาเนี่ยเบี้ยนี่อเป่าเนี่ยเนี่ยเปลี่ยนถั่วนี่เบี้ยเป่าเนี่ยเนี่ยเปลี่ยนอยู่นี่แหละโหงาแลโหไม่ว่าคนเดียวเราอยู่ท่าล่ะแล้วไม่เข้าอะไรโหเสียเลยบาปูเนี่ยแล้วไม่เข้าเออเสียเลยบายอ่ะโหมีเนี่ยตะเท้สุดแล้วตะมิ้วนี่เนาะตรุสุดแล้วโหอยู่ลุลุเรามาไล่ต้าอยู่อ่ะแหละตอบิเอาอยู่แน่ตรงนี้ตรุลุจี้เนี่ยอ่ะแล้วเหมือน
ဘာကြောင့်မို့ငါအများနဲ့နွားနယ်နေရတာလဲဆိုတော့ဒီဝင်တော့ဝင်မိုးကြီးလေးနေတဲ့ဟာအဲ့ဒါကြီးဒီဒီလူဘဝမှာခံရတဲ့အဲ့ဒီလေးနေရတဲ့ဒီဝင်တော့ဝင်မိုးကြီးကိုကျွန်တော်မသိခြင်းတော့ကြာလာတော့ဟုတ်တယ်အဲ့တော့လူတွေကအဲ့ဒီဟာကိုပတ်ပြေးကြတာနေမျိုးစုံတယ်လေအဲ့တော့ကျွန်တော်တို့ပါဘူးလေကိုတေရတဲ့ဝင်တော့ဝင်မိုးကြီးကိုမသိခြင်းတော့ဟိုဗောလီဘောပုတ်လို့ပါလည်းမရနော်ဘာသူမှလည်းမယူဘူးလေယူနေတာငါဘိမ့်ပါတဲ့ကလေးတွေယူပါလားဆိုသူမှယူမှာမဟုတ်ဘူးသူမှယူမယ်လို့မနာဘူးအဲ့လိုမျိုးဘဝတက်တာနဲ့ကျွန်တော်တို့ထွက်ပေါက်ကလေးရှာလို့ဆိုတော့ပြလိုက်မယ်လူဆိုတာအောင်မြင်တာကတော့အမြင်တော့အောင်မြင်တယ်ဟိုဘယ်တော့လဲနာမည်ထိတ်ဆုံးပဲရောက်ရေရွဲကြလာကြလာဘလို့ပဲဖြစ်ဖြစ်နာမည်ကြီးပြီးသားလူပါပြီအမြင်တော့အောင်မြင်တဲ့လူမနဲ့မိုးလင်းလာတဲ့သွားအောင်မြင်တာဟုတ်ပါတယ်အဲ့လိုမျိုးမနဲ့သူကဘလောက်အောင်မြင်မနဲ့မိုးလင်းလာတဲ့ဝမ်းမြောက်ခြင်းမရှိရဲ့ဘဝကျွန်တော်ဘဝမနဲ့မိုးလင်းလာတဲ့ဟိုစိတ်ကြကြနာမည်လည်းဘာလို့ပါလို့မရှိဒီနေ့တနေကုန်ဖြတ်သားမို့ငါဘလို့ဒီခုနပြောတဲ့အနုမိတ္တသမားတွေနော်ကျွန်တော်တို့လုံးဝသမားလို့စဉ်းစားတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီလူတွေထဲမှာငါဘလို့အသက်ရှင်ရမလဲဆိုတော့တို့တွေလည်းသွားရင်ဝင်မလို့တွေလည်းဝင်သွားသလိုပဲသိလားဘလို့အသက်ရှင်တယ်အဲ့လိုမျိုးဆိုတော့အော်ဒီကြာလာစိတ်ကြာနေတာဘာလို့တေးနေလာတာလဲတော့ပေးအောင်ပေးကောင်းပါပဲဆိုပြီးတော့ကျွန်တော်အရင်တော့အရင်သမားလည်းပြောလို့ဘေးမစားရတယ်မဟုတ်ဘေးလည်းစားတယ်။ညမဘေးစားဖို့ဘေးလည်းစားတယ်။ပြန်ဟိုမိမကိစ္စမဟုတ်ဘူးလားဆိုတော့နည်းနည်းတော့ဟုတ်တယ်။အဲအဲ။ဘယ်တော့မှမော်ဒယ်ကိုပေါ်တယ်မဟုတ်တာပဲရှိတယ်။ဟဲ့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 
လာလောက်တယ်လို့တယောက်မှမရှိဘူး။တယောက်မှမရှိဘူး။စီကား10မျိုးရှိရင်9မျိုးအားလုံးကကျင့်နိုင်တယ်။
နောက်ဆုံးတစ်ခုမှာမှားရဲ့အကုံကျူးဩအကုံကျူးဘလောက်ပဲစောင့်နိုင်စောင့်နိုင်အရှိတရားလည်းအလုံးစောင့်နိုင်တယ်ကျန်တဲ့ဘက်ကုံပြုတ်ကုန်ဈေးကတော့လည်းမချောပါဘူးဘယ်လိုမချောပါဘူးအဲနောက်ဆုံးတစ်ခုမှာမပြောသေးဘူးတန်နေမိရင်လဲပြီအဲ့ဒါလူကစံချိန်မီကျင့်နိုင်တဲ့လူကဝါတက်တာလုံးဝတကြောင်မှမရှိဘူးဆိုတာကိုကျွန်တော်ကကောင်းကောင်းမြင်ခဲ့ရတော့ကျွန်တော်ပါဖြစ်လာတယ်ကွာဆိုရင်ငါလည်းမကျင့်နိုင်ငါသေငါပဲသွားမယ်လေလူတွေကကောင်းတာလုပ်ရင်တော့ကောင်းရလားမယ်လို့ပြောပေမဲ့ပြီးရင်သင်္ကန်းကြီးမှာဘာဖြစ်လို့ထိတ်လန့်ပြီးတော့မမတင်ချင်သေးဘူးဆိုပြီးတော့မျက်ရည်ပေါက်ကြီးနဲ့ကြာပြီးတော့တင်ချင်းတရားကိုကြောက်ရတာလေအဲ့ဒါကိုကျွန်တော်စဉ်းစားတယ်အဲ့ကျွန်တော်ငါသေလို့လည်းသေချင်တယ်ဒါပေမဲ့သေရင်လည်းငါဟိုပဲသွားလို့သွားမှာလေဟိုကိုကလည်းကောင်းတာသေလို့ကောင်းတာသေမလို့ဘူးလေသေလို့ခဲ့တယ်ဘယ်မှာဘူးဘာကြောင့်လဲထိုင်ကြတယ်ပြူနေဘာကြောင့်ကျွန်တော်တို့ကောင်းတာမလုပ်နိုင်လဲဆိုတော့ကျွန်တော်ဘာကြောင့်သိလာအထဲမှာကျွန်တော်တို့မကောင်းတာလုပ်စေတဲ့ညင်ဆိုတဲ့ဟာရှိတယ်ညင်ဆိုလို့ခေါ်ညင်ဆိုလို့ခေါ်ညင်ဆိုအဲ့ဒါမွေးကလေးကပါလာဟုတ်တယ်တရက်ကြာတော့တရက်ကြာဒုသက်တယ်ဒုသက်တယ်တရက်ကြာတော့ကျွန်တော်ပုံကတယောက်ကဒီအလီဘာသာရေးအဆောက်အုံတစ်ခုပေါ့အဲ့လိုပြောတယ်ဘုရားကျောင်းလို့ပြောတဲ့နေရာတစ်ခုခေါ်တယ်ကျွန်တော်ကဟက်ဒီဘာသာကားပြောတယ်ငါလည်းဖျားကြောင်းနေတယ်ဖျားကြောင်းအမြဲတက်တာဘုရားမွေးကလေးကခရိယံဒီမွေးကလေးကခရိယံဒါပေမဲ့ကျွန်တော်တဘောမပေါက်ခဲ့လားကျွန်တော်ကတစ်လုံးခရိယံအမိနဲ့သာကြီးလာပြီမဲ့ခရိယံဘာသာယူတာချစ်ချင်းခိုးပြီးကိုးွယ်လာမိဘကိုးွယ်တာတကယ်တကယ်တည်ကြွမှုမရှိတာခရစ်တော်ဆိုတဲ့ပုဂ္ဂိုလ်နဲ့ကျွန်တော်တည်ကြွမှုမရှိတည်ကြွမှုမရှိပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်ကဘာလုပ်လဲဆိုတော့ကျွန်တော်မသိဘူးဒါပေမဲ့အဲ့ဒီနေ့မှာအဲ့ဒီနေ့မှာကျွန်တော်ဖိတ်ခေါ်တဲ့နေရာကိုကျွန်တော်သွားတဲ့တဲ့ချိန်မှာအဲ့ဒီကပုံကအဲ့ဒီနေ့မှာသူစစ်မအဲ့တရားဟောပလဲမှာသူတက်လာတယ်။အဲ့ရိုးရိုးပဲကျွန်တော်တို့ငငယ်လေးပဲ။ဩငငယ်လေးပဲဟိုဆရာကြီးကိုဘိုးတော်ကြီးမဟုတ်ဘူး။ဟိုကတိုက်ပုံကြီးဆွဲပြီးအဲ့လိုပြောငငယ်လူကြီး။အဲ့ခါငငယ်ပဲ။သူကကနေဒါလာတာလေကျွန်တော်လည်းမသိပါဘူး။ကနေဒါဆိုတော့ဟိုငါတို့ဘယ်လိုသိမလဲပေါ့။ကျွန်တော်ကနေဒါဒါပေမဲ့သူ့ဘဝစကြောင်းသူတက်သိခံတယ်။သူတော့အာဩလား။ဟောကျွန်တော်အားကျေးဇူးတော်ကြောင့်ပြောရအောင်ဘာသာနဲ့မိတ်ဆက်ပေးတဲ့အမေမဟုတ်ဘဲနဲ့ဖခင်နဲ့မိတ်ဆက်ပေးတဲ့အမေရဲ့လက်ပေါ်မှာကြီးပင်းနေရတာမဲတဲ့သူဘလောက်မိတ်ဆက်ပေးမိတ်ဆက်ပေးကျွန်တော်ကမရွေးချယ်ခဲ့ဘူးလေကျွန်တော်မရွေးချယ်ခဲ့ဘူးအဲ့လိုပဲတဲ့ဘာသာနဲ့ပဲယဉ်နေပြီဖခင်နဲ့မယဉ်နေတဲ့လူတွေနဲ့ကြီးလာတဲ့တော့ဘူးတဲ့ဒုက္ခရရောက်ခဲ့ရတယ်သူငယ်တော့ဘလောက်ဆင်းရဲခဲ့တဲ့အကြောင်းပြန်ပြောပြအဲ့ဆင်းရဲတဲ့ပုံမှာသူကိုချိန်မကျင်းနိုင်ဖက်နဲ့ဒီနာကြီးပြီးကြီးလာတဲ့တော့ဘာဖြစ်သူလူမိုက်ကြီးဖြစ်လာတယ်လို့လည်းအကြောင်းဟောလူမိုက်ဆိုတဲ့အတိုင်းပဲအခေါ်လောအလကားရတယ်အခေါ်လောကြောက်ပြီးလာပေးကြတယ်လေအဲပေးကြတော့ဘယ်လူပဲပြောမလားနော်စိတ်ကြောက်ပဲပြောမလားအခေါ်လော ready သူ့အတွက်ကသူ့ဆိုအခေါ်လောရက်ပေါ်ထဲမှာအကြောင်းအရက်ဆိုင်ဆိုရင်သူ့ကိုဘယ်သူမှအကြွေမတောင်းရဘူးသူ့မေလာမှဝိုင်းတောင်းကြတယ်ဟဲ့တော်တော့ဒါရှင်းတာတော့အကြွေအကြွေတွေးလို့မပေးဘူးပေါ်တယ်တင်းတော့တောက်တယ်ပေါ့ဖြစ်လာဟုတ်ရောဆိုင်လောပေါ်တယ်လာထိုင်တောက်တယ်လေအဲမိုင်လို့တော့ဘသူမှမပြောရမဆိုရတခဲလူလိုလူမိုင်းဘဝနဲ့တရမှာသူအရန်ဆိုင်နေပြီးတော့ငယ်ကလေးကတော့ဘုရားကျောင်းတော့တင်တာပဲယေရှုကိုယုံရင်ငယ်ရမသွားရအောင်ကောင်းငယ်ကိုသွားအောင်ကောင်းငယ်ဘုံပရဏိတုဘုံလို့ခေါ်တယ်ဟုတ်ပါပြီကောင်းငယ်နိုင်ငံကိုလာမယ်ကောင်းဘုံကလာမယ်အပယ်ငယ်ရမလာရအောင်ယေရှုကိုယုံတယ်ဒါပေမဲ့ဘာကိုယုံတာလဲဆိုတော့မသိခဲ့တဲ့တရမှာသူမနဲ့အစောကြီးနိုးလာတာကျွန်တော်လည်းပဲပေါ့ကျွန်တော်လည်းပဲပေါ့နိုးလာတာနဲ့စိတ်ငြိမ်ပြီးဘာလို့လဲလောက်အောင်ဒီလောကလုံးကိုမချိတတ်ဘူးဘူးမှလည်းမရဘူးအဲ့တော့နိုးလာတဲ့တရားပါဆိုအရင်ဆိုင်ညစ်ပြီးရှင်းသမ ्या မူရစေအောင်သူ့ပုဒ်တဲ့ထဲလိုက်တယ်။ဟုတ်ပါဗျာ။အများကြီးပဲ။အဲ့တော့အမဲလို့ခေါ်တယ်အဲ့ဘိန်းမဲစီလေ။အကောင်လေးရက်ကြည့်ပါလားဆိုပြောတယ်သူရက်တယ်။ဘာမှလည်းမတတ်ဘူး။တရက်ပြောလပိတ်ဆိုင်ရောက်တော့လေတယောက်ကသူ့ကိုစိတ်ကြောက်တိုက်တယ်။တောက်တယ်။ဘာမှမလုပ်ဖြစ်နိုင်ဘူး။အဲ့တော့ဘီးနဲ့နဲ့နဲ့ဘွားနဲ့တွဲပြီးချမလားဆိုပြီးတော့သူ့ကိုတွဲချခိုင်းတယ်။အဲ့ဒါချတော့လေသူအဲ့ဒီမှာအရှင်ရထင်သလောက်မရနောက်ဆုံးမှာပါခေဆုံးဒီဘိန်းသားတယောက်ကရောက်လာပြီးတော့ဘိန်းပြူပေါ့နော်ဘိန်းပြူဆိုတာဟိုလိုတော့နံပါတ်4မှာသူကကျွန်တော်ရုပ်ရှင်ထဲမှာအပြူရောင်အပြင်းပါသွားတန်ကြီးရောင်ဟိုမကတော့လားခေဆုံးတော့မသိတာဟုတ်တယ်ခေဆုံးတော့ကြောင့်တချို့လူကမူးရေဆေးဆိုတာဘာမှမသိတာတချို့လူဆိုတသက်လုံးလေအရင်တစ်ခါမတော့ပဲနဲ့သေသွားတဲ့လူတွေရှိရဲ့ဒါကတကယ်ဘယ်လိုပြောလဲဘယ်လိုခေဆုံးတော့ခံလာတယ်သူတို့မှာဒီရနဲ့ touchမလောက်ပါဘူးလေ။သူကအဲ့ဒီဘိန်းပြူလာပေးတဲ့သူကပိုက်နေတော့ပိုက်ထဲမှာသူထည့်လာပြီးပိုက်ကလေးထဲမှာရောတဲ့ဒါတဲ့
အခုမှချစ်လာတာတဲ့သတိထားတော့လည်းနည်းနည်း strong ဖြစ်တယ်တဲ့စွတ်မလုံးနဲ့တဲ့ရှက်ကြည့်တယ်ဟုတ်လားအဲ့တော့သွားတယ်ဝင်းဝင်းသေးသွားဆိုရေရောပြီးတော့သူကသွားသွားလဲတဲလိုက်တဲ့အချိန်မှာ तू တိလိုက်တယ်လို့ तू အထက်ရနေပြီးတော့ရှိန်ကလည်းတစ်ချက်ဖြစ်သွားတာ तू တိလိုက်တယ်ပြီးတာနဲ့ဘာလို့အရန်ပြင်းနေတာ तू တိလိုက်တယ်သူကဘာမှမဟုတ်ဘူးအဲ့အာဆိုတော့အဲ့ feel လေးကိုသူကခံလိုက်တာအဲ့ကျွန်တော်တို့ဘာကြောင့်မွေးရစီလောက်ကြတာစိတ်နေလို့မကျွန်တော်လွတ်မြောက်ရှင်လို့အဲ့အဲ့ဟာကျွန်တော်တို့လွတ်မြောက်ဖို့မပေးဘူးအဲ့ဒီဟာအဲ့အချိန်ကြီးဝါရမိုးဆိုးတယ်အိုးအရင်လည်းအဲ့တိုင်းပဲအရင်လည်းအဲ့တိုင်းအရင်လာကြရင်ပုံပြီးတော့သားထွက်တယ်လေပြန်ပြန်တဲရတယ်ဟုတ်ကဲ့ခေရတာနဲ့ပဲတော့ပတ်ဆက်တော့တိုင်းတိုင်းခုံလာတာလေအဲ့အဲ့ဘွားလေဘိန်းသားရဲ့သမားဘွားဟိုဘိန်းမဲ့ခြားတာဘာမဲ့လဲ तू อ่ะအဲ့ဒီကောကိုနဲ့အမြဲနေတာပေါ့တော့ခဏပဲကျွန်တော်တို့ဒီတနာယာကနဲ့ပတ်သက်တဲ့ပြောပြမှုလည်းဒါခဏပဲဟိုဟိုဂျိုးပေါင်းနေတုန်းကရှူရှဲရှူရှဲလေဟိုပြီးရင်အဲ့မိန်းမကိစ္စလေ15မိနစ်မိနစ်55ပြီးသွားရင်လက်မကြည့်ရှင်ဘူးပို့ပြီးတော့ပို့ဆိုတော့ပို့ဆိုတော့ဟာအဲ့ဘာဖြစ်လာလဲကျွန်တော်ဘေးသားလူတွေဒုက္ခပေးဆိုလို့ကျွန်တော်တို့ဖြစ်လာတယ်လို့ပဲအဲ့ဒီနေ့မှာလည်းအဲ့ဆရာလေးကသူမပြောင်းလဲပြန်ပေါ့နော်အဲ့ဒီအချိန်မှာသူဘိန်းကိုအဲ့လိုမျိုးထိုးလိုက်တဲ့အချိန်မှာသူဖြစ်သွားတယ်ကျွန်တော်ตัวชิงน่ะจะขึ้นมาพี่อ่ะกูตีไล่เลยกูตอกไว้กูตกลงไม่อ่ะโอ้ยเจ็บกูก็จะช่วยกูตีไล่เลยกูจะลงลงไม่อ่ะแล้วกูก็งงตีไล่ในทีว่ากูบาขึ้นตัวแล้วกูตอกไว้ตีไล่ทีว่าตัวพี่ๆไอ้กองอ่ะไอ้ช็อตหัวนัมเบอร์4อ่ะช็อตขึ้นไปแล้วชัดๆทวาสีว่ะดิสีพี่แล้วมาตัวอนาคตมยุ่นเลยไล่ล่ะฮะมยุ่นเลยไล่แล้วมีสั่งไงสั่งไงสั่งไงตัวใบแท้อ่ะชี้ซะเนี่ยไอ้หาดิอกลงอูจีอูมาอูอูดิอกลงเนี่ยหาดิอกลงป่ะไอ้ดิช็อปเนี่ยดิโปรเซสอ่ะซวยลงไปนะอ่ะแล้วใบแท้มาชี้ขึ้นมาหาเนี่ยบะซักก็เนี่ยเอาเปลี่ยนถอดอ่ะอืมไผ่ยันน่ะไอ้อ่ะก็ผิดไปในตัวไอ้กองนี่เออบ้ามาเลยเปลี่ยนบะซักก็อเมียวเดียวอ่ะบะเดียวบ้าซะอ้ากงถอดน่ะนัดดีแล้วกองเมลุยแล้วต้องอ่ะอเถยซูนะเสียอ่ะดิอ่ะโอ้ไอ้หล่นเนี่ยผิดแต่เฉยว่าอพอรู้ว่าตู้ใบกันได้ยกจ๋าว่าเนี่ยตู้กัดบ่เรียกเนี่ยไอ้แอมบูเลนซ์บ่เต็มพี่แล้วซี้ยองโพดแล้วเจอว่าซี้ยองแล้วตู้อโจช่าကျော်ရှာဟုတ်ကဲ့ဟုတ်ကဲ့ဘာကျော်မတွေ့ဘာကျော်မတွေ့ရယ်အဲ့မှာဆရာဝန်ကပြောတဲ့စကားသူမှတ်မိတယ်ဘာသာသူ့ဘေဘေကပြောတဲ့စကားပဲသူ့ကိုပြောတာ hopeless မျောလင်းစရာမရှိတော့အင်္ဂလိပ်လိုပြောတာပါဆရာဝန်ကတော့အင်္ဂလိပ်လိုပြောတာ hopeless ဆိုပြောတဲ့အချိန်မှာသူတိလိုက်အဲ့တည်းမှာသူ့ကိုအကျော်ကလည်းရှာလို့မရတော့သူ့ကိုလူသေးကတ်လေမော်မော်ဂျူရီတွေဟိုရေဝဲယုံတွေတင်တဲ့ကတ်ပေါ်ပင်လေးကသူ့ကိုတင်လိုက်တယ်အဲ့ဒီအချိန်မှာသူရှင်းပြတာစိတ်ဝင်စားပါသူကတတိယနေဝင်သွားသလိုခံစားလိုက်ရတယ်။အော်နေဝင်သွားသလိုခံရေးလို့ဟာမျိုးလေ။အခုလည်းပြောရတယ်နော်။အရှင်းမှာလည်းအမောင်တူကြီးတစ်ခုကစောင့်နေတယ်လေ။သူပြောရတယ်။အင်းမိုးသလိုမျိုးလည်းဖြစ်တယ်။ဒါပေမဲ့အဲ့အမောင်တူကြီးတစ်ခုကစောင့်။အဲ့ဒီဟာကြီးကကိုယ်ဆွဲနေတယ်လို့ပြောပြီးပြပါလေ။အမောင်ကြီးရတယ်။အဲ့အဲ့ဒီအမောင်တူကြီးရဲ့အနောက်မှာဘာရှိတယ်လဲလုံးဝမသိဘူး။အရန်လည်းကြောက်တယ်။အရန်လည်းတောင်းလို့။အဲ့မှာသူပြီးလား။အော်ငါတစ်တလုံးကခရီးရန်ဖြစ်လာတယ်ငါလူများဟိုသာငါလှူခဲ့တာလူများဟိုသာငါအလူတန်းတွေလောက်ခဲ့တာစိတ်ကောင်းနေတာထားခဲ့တာအခုငါတကယ်ပင်ရတော့မယ့်အချိန်မှာငါဝိညာဉ်ဘယ်သွားမလဲမသိသေးဘူးပဲဆိုရဲအဲ့အေးအေးအေးမဟုတ်အတွေးထက်ဘူးအဲ့ဒီရတဲ့ရှင်းရှင်းကြီးဝင်ရှင်တွေကလည်းသိရတယ်လူဆိုတာခန္ဓာစိတ်ဝိညာဉ်သုံးပါးရှိတယ်လေနန္ဒတ်လို့ပြောတဲ့အထက်ကဘုရားဘာသာ doctrine နဲ့ပြောရဲအတွင်းတပါယုံလို့ခေါ်တယ်ကျွန်တော်တို့တခုခုလွယ်ကြော်နေပြီဆိုစိတ်ကမသိပေမဲ့အထက်ကနေအလိုလိုနေသိတဲ့ဟာအဲ့ဒါကိုနန္ဒတ်လို့ခေါ်တယ်စိတ်ထဲမှာမသိပေမဲ့တဏှာအလိုအမှောင်ပိုင်းတဏှာကိုဖြစ်ပြီးစိတ်ထဲမှာမလုံလုံတော့ဘူးစိတ်ကမကြောက်ပေမဲ့အထက်ကအလိုလိုနေတုံ့လုံလာတဲ့ဟာအဲ့ဒါကိုနန္ဒတ်လို့ခေါ်တယ်အဲ့ဒီကောင်ကိုစကားပြောနိုင်လူတိုင်းပြောနေနိုင်ခက်တာအဲ့ဒီဟာဘယ်လိုမှစကားပြောမလုံစားနိုင်ဘူးအဲ့ဒီနန္ဒတ်ကအထက်ကနေချက်ချင်းသိရင်သူမြင်နေရတဲ့အရာအော်အမောင်မိုင်ကြီးကိုသူကောင်းပြီအပြည့်မျက်လုံးနဲ့မြင်ရတာမဟုတ်စိတ်ကလည်းမြင်ရတာမဟုတ်ဝิญဉာဏ်မြင်လိုက်ရတာအဲ့ဒီအချိန်မှာသူဘဇက်ကမလုံနိုင်ဘူးပဲပေါ်လာသူကောင်းပြီခရီးရန်ဖြစ်ခဲ့ပြီမဲ့လေခရီးခရီးရန်ဖြစ်ခြင်းကသူ့ကိုကောင်းရမလားစေဘူးဘာလားစေမှာလဲဆိုတော့သူကမသိရတော့ဘူးသူ့အမေပြောမှုတဲ့စကားကိုကဲနိုင်နေအသက်ရှင်တဲ့ဘုရားနဲ့တည်အောင်ပြန်ချတဲ့အချိန်မှာသူပေါ်လာခဲရနေမပေါ်နိုင်ဘူးဒါလို့သူပေါ်လာအသက်ရှင်တဲ့ဖယားကိုမပြရမယ်နဲ့မသေးပြရစေနဲ့သူပြောတယ်အသက်ရှင်တဲ့ဖယားကိုမရမယ်နဲ့မသေးပြရစေနဲ့ဒီဖယားကိုရပြီးမှယဉ်ပြီးမှ
သိပြရစီကျွန်တော်ကိုနောက်ထပ်ဒီစัจ java လာကြီးတစ်ခုလုံးမှာဒီ existence ကြီးတစ်ခုလုံးမှာအသက်ရှင်တဲ့ဖရာရှိသေးရင်ကျွန်တော်ကယ်ပါလို့ပြောတဲ့အချိန်မှာဘယ်ရမှမသိပဲနဲ့ခုနအဲ့အမောင်မှုကြီးတော့သူစိတ်ဝင်နေရတယ်ကြောဘယ်ရမှမသိလက်ကြီးတော်မှာလေသူ့ခေါင်းကဘယ်လဲသူတတရားအဲ့လိုဖတ်ဆိုလာဆွေးလိုက်ပြီးချက်ချင်းစောင့်ဆွေးလိုက်တာလို့ဟာမျိုးကြီးသူခဲရတယ်စောင့်နေခံစားလိုက်ရပြန်ပြန်နဲ့လဲသွားတာသူစားတယ်သူပြောပြဆိုတော့သူကရှင်းရှင်းပြောသူရှင်းရဲ့အရင် detail အရင်ပိုပြီးသိတာဟုတ်အဲ့ကျုပ်ကြီးကလဲသွားပြီးတော့မှသူဘာမှမသိတော့ပဲသူပြောတာအဲ့ဒီမှာသူစားတယ်သူသိလိုက်တယ်ကျမသူမျောသွားတာကိုသိလိုက်တယ်သုံးရလားမသိဘူးအဲ့စေးရုံမှာပြောသွားတာဩဩအဲ့ဒီလိုဖြစ်နေတာသုံးရတော့ကြာနေပြီအဲလောကအဲသူလက်ကနေဖတ်ကိုလာဆွဲလိုက်တဲ့အချိန်ကနေစပြီးသူနိုးလာတဲ့အချိန်မှာသုံးရလောက်ကြာသွားတာဟုတ်ဗျာအဲ့နိုးလာတဲ့အချိန်မှာအဲ့စေးရုံကဘာပြောလဲအဲ့စေးရုံကတော့ဘာဘာသာကိုယ်ပဲလည်းမသိပါနဲ့သူ့တခုပဲပြဖရားကဲတဲ့အသက်ပဲရှိတယ်နောက်ထပ်မလုပ်နဲ့ဘယ်ပဲအဲ့လိုပဲလက်ညှိုးထိုးပြီးပြောသွားတာဟုတ်အဲ့တော့ကောင်းကောင်းနားလည်ပါလေပါလေစေယောမှာပြန်စဲစဲပြီးသူအလိုပဲတကယ်ချင်းနဲ့မဟုတ်တာတော့ပြန်မလုပ်ဘူးနော်သွားလာပြီးသူ့အဖေမကူညီလူနဲ့တွေ့သူ့မျိုးနဲ့တွေ့ပြီးသူ့ဘယ်သွားလာနေရင်းနဲ့မှသူတိကျလာဟောက်ပဲပြားကြရတယ်ဒီဝေးပေါ့ဟောက်ပဲပဲပုံကိုကြရတယ်ဒီလက်ဖြူဖြူကြီးကဘူးပါလေပေါ့ဟောက်ဘသူကင်လိုက်တာလေဒီလင်းနေတဲ့လက်ကြီးကသူကလည်းသူ့ဘာသာရေးစင်တာတရားသိကြလားစဉ်းစားကြဘာသာရေးစောင့်တယ်အကုန်ဖတ်တာသူကဘာသာတိုင်းအစောင်းတယ်အကောင်ဖတ်တာအကောင်လုံးလိုက်ရှာတယ်မူစလင်လည်းရှာတယ်ဩဒီလိုကျန်းဒါနဲ့အကောင်ရှာရင်းနဲ့မှတမကျန်းစာထဲမှာယေရမိဆိုတဲ့စာအုပ်တစ်ခုရှိတယ်တမကျန်းစာဆိုတာကလူတွေအားလုံးနားလည်သဘောပေါက်လာတာအကျမ်းဖြစ်ငါပါဆိုခရိယန်စာအုပ်လို့လူတွေကထင်ကြတယ်ခရိယန်ကျမ်းလို့ထင်ကြတယ်အမဲမားတယ်အဲ့လိုပြောတယ်ကျွန်တော်ကတော့အဘယ်ပြောရဲခရိယန်နဲ့ပဲဆိုင်တာမဟုတ်ဘူးသူကလူသားအားလုံးနဲ့ဆိုင်တာအဲ့ဒီခရိယန်ကျမ်းမဟုတ်တဲ့တမန်ကျမ်းသာမှာဗာရေးထားလဲဆိုတော့နော်မဟေမာလို့လည်းသူလက်ဆောင်ပေးမှာအခုတော့ပါမလားဟုတ်နော်အဲ့ဒါလူချင်းနဲ့ဆိုရင်တကယ်လက်ဆောင်ပေးမယ်ဟုတ်ခရိယန်ကျမ်းမှာတက်ချင်တာအဲ့ဒီကမောင်းတော့မှာကြောက်လို့မောင်းမလို့ဘူးကိုကဘာမှလည်းမပြောရဖြစ်နေသွားထိုင်လို့ရအဲ့ဒီအရှင်းမှာရေးထားတဲ့စာအုပ်မှာဒီအဲ့စာအုပ်ကိုရေးခဲ့တာအင်္ဂလိပ်ကျရေးခဲ့ပမာလိုရေးရတာ။ तू ကမြန်မာနိုင်ငံကိုကယ်တင်ရင်းရနေတယ်လို့ तू ကပြောရတာ။ဒါပေမဲ့အဲ့မှာသူရေးတာခရစ်ယာန်ချမ်းတော့သူတလုံးမှမရေးတာဘူး။ထာဝရဘုရားဤတမာချမ်းသူရေးတာအရင်ရှင်းတယ်။အဲ့ဒီစာအုပ်ကို तू ထေသာပြန်ဖတ်တဲ့နေမှာ तू ချမ်းသာဆိုတာဆိုစာအုပ်တွေစာအုပ်တွေဘုရားနဲ့ဆိုင်တဲ့စကားတွေအားလုံးကိုစုပြီးထားတဲ့စာကြည့်လိုက်အသေးစားလေးစုပြီးချင်းအဲ့ဒါပမာချမ်းသာလို့ခေါ်တယ်ဘိုင်ဘယ်လို့အင်္ဂလိပ်လို့ခေါ်တယ်။အဲ့ဒီမှာယေရမိဆိုတဲ့စာအုပ်လေးတစ်ခုရှိတယ်။မာတိကလည်းမှာရှာလေး။သူတို့ရပလက်နဲ့ယေရ။ယေရမိ။အင်္ဂလိပ်လိုဆိုဂျေရမိုင်းယားလို့ခေါ်တယ်။အဲ့ယေရမိရဲ့မှာအခန်းကြီး33အခန်းငယ်3ပါ။ငါ့ကိုခေါ်လို့။ငါ့ကိုခေါ်လို့။ငါထူးမီ။ဂျေသာ။ငါ့ကိုခေါ်တဲ့လူတိုင်းငါထူးမယ်။ငါ့ကိုဘယ်သူခေါ်လဲ။သတ်စနေပြာကဲပါလို့ဘသူခေါ်လဲခေါ်တဲ့လူတိုင်းကငါထူးတယ်သင်မသိနိုင်အောင်နည်းနည်းသောအရာသင်ကပြမယ်ဆိုတဲ့စကားကိုတွေ့သွားတဲ့ထင်တာကသူကောင်းသဘောပေါက်သွားတယ်အော်ဘာဟုတ်ကဲတာဒီဖျားပဲဒီဖျားကငါလေးလာပဲဆိုပြီးတော့အဲ့ဆရာလေးကအချုပ်ပြောလိုက်မယ်နော်အဲ့ဆရာလေးကအဲ့ကလေးကလေးလာတဲ့အချိန်မှာဒိန်းသားဘဝနေပြီးသူလွတ်လာတဲ့ဒီသေဘေးကနေပြီးတော့အပင်ငရဲဘေးကနေနော်လွတ်လာတဲ့အချိန်မှာသူစာရည်သူတော့ပေါက်လာတဲ့ဟာအတိုင်းကိုသူဖြည်းဖြည်းချင်းလေးလာလို့သူအရန်စင်းရတဲ့ဘဝတတာနဲ့ဘုရားကသူ့ကိုအခုလိုဘလို့ချီးမြှောက်ရဲတော့ဖြည်းဖြည်းချင်းအဲ့သူနေတဲ့နေရာလေးကနေထိုင်းနိုင်ငံထိုင်းနိုင်ငံနဲ့ဥကနေဒါနိုင်ငံမှာသူ့ကိုဘုရားချီးမြှောက်တယ်အခုဆိုသူ့အပြင်ကျွန်တော်တို့လိုလူငယ်ပေါင်းမြောက်များစွာကအများကြီးလွတ်မြောက်တာကျွန်တော်ကတော့မသိပါဘူးဒါပေမဲ့သူရှင်းပြတဲ့ဟာကိုကျွန်တော်ယူယူမနာတော့အဲ့ဒါသူရှင်းပြတာလည်းဒီတော့ဘတ်တော်တွေရပဲတမန်ကျမ်းသာတွေရပဲမပြောလဲဆိုယေရှုခရစ်တော်ကလူများသတ်လို့ပြရမဟုတ်ဘူး။သူကလောကတိုင်းမှာအားလုံးကလူများလေခရစ်ယာန်တွေ။အဲဒါပေမဲ့လောကတိုင်းမှာအနတ်အဓိပ္ပာယ်ရှိတယ်။ဒါကဟို vulnerable မဟုတ်ဘူး။ဒါကအောင်မြင်ခြင်းလို့ပြတာ။ဘာလို့အောင်မြင်လဲဆိုတော့လောကမှာမန်ငါးမန်လို့ပြောတယ်။နော်။ဘယ်တခြားသောပုဂ္ဂိုလ်မှမအောင်ဘူးတဲ့နောက်ဆုံးတော့
မန်ဒီဟူသောပေချင်းမင်းစုမန်လို့ခေါ်တယ်ပေချင်းတရားကိုအောင်နိုင်ဖို့သူကအဲ့ဒီလောကထဲမှာသူ့ကိုယ်သူစတိရောတာစတိရောသူ့ကိုယ်သူအံ့နံသွားတာအဲ့ဒီ process အစအဆုံးဒီဘလို့ဖြစ်သွားလဲဆိုတဲ့ဟာကိုတော့နှုတ်ဘတ်တော်နဲ့သင်ချာဆရာတွေကတော့စိတ်ဝင်စားရင်တော့ပြန်သင်ပေးလိမ့်မယ်ဆရာတွေခေါ်ပေးလို့ရတယ်ဆိုတော့ခဏပဲအများကြီးသင်တန်းကြီးလည်းမယူဘူးသူကအာရှင်ပြဝိုင်းဖို့နဲ့သင်ချာကြောက်စင်ဖို့လေးနဲ့အတို့ချင်းပြအရန်ကောက်လို့တော့အဲ့တော့အဲ့လိုပေးဆက်ချင်သူကပါတော့သူကလူကမွေးတဲ့လူမဟုတ်ဘူးသူကဖျားအစ်စ်ကနေပြီးတော့လူတွေရဲ့မပါလာတဲ့အပြစ်တွေကနာအထက်ကညင်လေညင်စိုးလေးပေါ့ဘာမှမထုတ်လို့မရတဲ့ညင်အဲ့ဒီညင်ကကျွန်တော်တို့ကနာအမောင်မိုက်ကိုလာနေတာအဲ့ဒီအပြစ်ကပါလာလို့အပြစ်လုပ်တတ်တာတချို့ကလေးတွေကိုမိုက်ရမှာတော့အလုံးလည်းမြင်ဘူးမှာတချို့ကလေးတွေဝေးကြတယ်လိမ့်တာတင်ကြအောင်လို့အော်လိုမင်းလေးလည်းနော်ခိုးတာလည်းတရားမလို့30နဲ့30နဲ့ကျွန်တော်ငယ်တော့ဆိုလေရေခဲတော့ရေခဲတော့ခင်လေဟုတ်ကဲ့အခုမှသာရေခဲမုတ်တွေစားကြတာအဲ့တော့ရေခဲချင်းနဲ့ရေခဲမုတ်ပဲရှိတာဟုတ်ဒီပင်းနဲ့ကောက်စားပဲဒီပင်းနဲ့ချစ်ရေခဲတော့လေတော်တော်လေးစားဖို့အမေစီက30နဲ့လည်းဖတ်တာပဲ50လည်းဖတ်တာအခုသင်ပင်းလဲဘူးမှာအထက်ကပါလာအထက်ကပါလာတဲ့အစ်စ်ကကျွန်တော်တို့ကိုကောင်းရအောင်ဘလို့မှမရောက်စေဘူးကွာကျွန်တော်ကောင်းကောင်းသဘောပေါက်တာသူရှိရကြလားမြတ်ကဝေးပြောတာရန်ကောင်းမရှိရအမှုရှိရရန်ကောင်းနေကုန်ပြီအဲ့ဒီတည်းကပါလာတဲ့ဟာလေးရနေပြီကျွန်တော်တို့ဒုက္ခရောက်စေဘူးဘူရှင်းသွားကိုပြောရမယ်ခွေးလေးဘာလို့ဟောင်းလာသလားခွေးမလို့ဟောင်းလာခွေးတွေမွေးလာအရရဆောင်းလာလေတင်းရမလို့ဘဲတွေဘာလို့ရေးကြိုက်တာလားဘဲမလို့ကြိုက်တာရေးကြိုက်တိုင်းဘဲဆိုရင်ကျွန်တော်လည်းဘဲဖြစ်သွားတာဂျာပဲအဲ့လိုမျိုးဆိုတော့အပြစ်သားမလို့အပြစ်လုပ်တာပြက်ကပေါ်ပါလာလူတိုင်းပါတရမမကောင်းပြရမလို့လူကတရမမကောင်းသူစမ်းတယ်အဲ့လူတွေမကောင်းတော့လူကသိလေစိတ်တကြလာတယ်ဘာလို့ကိုယ်လည်းမကောင်းလဲအဲ့ဘုရားအရန်ကောင်းပြတော့အဲ့ဒီမကောင်းတဲ့လူတွေကိုကယ်ဖို့သူကဘုရားဇာတိကိုစွန့်ပြီးလူဇာတိကိုရိုးရိုးမလာအပြူအစစ်လေအပြူကညာအစစ်ဘယ်ယောက်ျားလေးနဲ့မှမဆက်ဆံဘူးတဲ့အပြူကညာရဲ့အစစ်ရဲ့တအိမ်ထဲမှာတန်ရှင်းသောဝိညာဉ်တော်လို့ခေါ်တဲ့ဖရားရဲ့တကောအဖြစ်တည်ပြီးဘယ်ယောက်ျားလည်းမဆက်ဆံလို့မဟုတ်ဘူးအဲ့ဒီပြုပညာကြီးဟူသောအသုံးပြုခံရတဲ့မာရိယဆိုတဲ့အမျိုးသမီးတမန်တော်ဘုရားကျွန်တော်တို့စကားနဲ့ပြောရင်အဲ့ဒီအဲ့ဒီအမျိုးသမီးကအသုံးပြုခံပြီးသူကယေရှုခရစ်တော်ကြီးဟူသောနာဇရက်မြို့သားကိုအပြုစင်စစ်ကနေပြီးတော့ဝေးပေးတယ်ဒါပေမဲ့အဲ့ဒီခေတ်မှာကယောက်ျားမရှိဘဲဗိုက်ကြီးရင်ခဲနဲ့ဝိုင်းပေါက်တဲ့အတွက်ကိုအဲ့တော့ဒုက္ခမရောက်အောင်သူ့ရဲ့ခေါင်းကင်အဖေအမေနဲ့သူ့ရဲ့ခေါင်းကင်သူ့ရဲ့ဟိုရာဒူးကံခင်မောနေတဲ့သူနဲ့ဆက်ဆက်ထားပြီးသားသဘောတူထားတယောက်ရှိတယ်။အဲ့ယောသတ်ဆိုတဲ့အမျိုးသားကသူနဲ့ကဘောင်းဘောင်းကိုမိဘစီစဉ်ထားပြီးသားဟဲ့စီစဉ်ထားပြီးသားအဲ့ယောသတ်ကဘုရားသူ့ကိုအိမ်မပေးတယ်ဒီဘိန်းကလေးကိုငါရွေးကောက်တယ်သူ့မှာဘိုက်ကြီးလိုက်တယ်ဒါရှင်းတော့ဝင်ကျွန်တော်တကူပါပဲမင်းသူ့ကိုဒီကလေးမွေးပြီးွားရယ်မမွေးခင်နဲ့မွေးပြီးွားမေတ္တာဝင်ယူရမယ်ဆိုတော့သူကအဲ့ဒါကိုဝန်ခံပြီးအားမဲ့ကျွန်တော်ဝန်ခံတယ်ဆိုတော့ဒါပဲအဲ့ကလေးမွေးပြီးတာနဲ့အားမဲ့ကဝန်ခံနေတယ်အားမဲ့ကအမဗန်နေပါတယ်သူကအားမဲ့ကသူကအဲ့ဒါဆိုယုံကြည်ခြင်းကိုဝန်ခံတာယုံကြည်ရဲ့အတိုင်းဖြစ်တယ်ဖြစ်မယ်ဆိုတဲ့ဟာကိုဝန်ခံပြီးတာသူကအဲ့ဒီကလေးမွေးပြီးွားတဲ့သူတို့မိသားစုတက်တဲ့နေပြီးသူကအသက်တော့30မှာစပြီးတော့ယေရှုကအမှုတော်စားဆောင်တယ်စားဆောင်ပြီးတော့မှတကူပြတယ်တရားပြတယ်နော်ပြီးတော့ပေတဲ့လူကိုပြန်ရှင်းအောင်လုပ်ပေးနိုင်တယ်အနာရောဂါငြိမ်းတယ်လူတဲ့လူတွေပြန်ကောင်းရတယ်ဝิญဉ်ဆိုးတွေစီးနေတဲ့လူကိုဝิญဉ်ဆိုးတွေဆွဲထုတ်တယ်မျက်စိကန်းနေတဲ့လူကိုလည်းပြန်မြင်နိုင်အောင်လုပ်နိုင်တယ်သူ့မှာအလောက်ကြီးတကူရှိတယ်ဒါပေမဲ့အဲ့ဒီဟာတွေပဲလာလို့သွားတာမဟုတ်ဘူးကျွန်တော်တို့အားလုံးပုလူစဉ်လူလားအားလုံးအတွက်ကိုသူကလောဘကတိုင်းပါသူ့ရဲ့ခြေထောက်နှစ်ဖက်လက်နှစ်ဖက်ကိုတန်နဲ့ရိုက်ပြီးတော့ဟုတ်ကဲ့မသေးမချင်းအသွေးသွန်းແລະອັນທີ່ຕົວລາພີ້ຍໍດຸກຂະລາຄັນວ່າພີ້ຄັນວ່າພີ້ຍໍວ່າອັນນີ້ອະຕວຍກົ່ງລົດເຕີດາບໍ່ເຮົາຮູ້ດອກອ້າຍດາຍບໍ່ຍີດາຕູ້ວິນຍີບໍ່ຕູ້ອ້າຍລະວະກາໄດ້ຫຼາອັດຕົວລະເຮົາດອກຄະແມ່ເດບາດອກດັນຊິນດອກວິນຍີດອກລະຂໍເດເນາະອ້າຍມາບາຕາດອກດີຮູ້ດອກດີຢີຊູຄຣິດດອກວ່າຈົນເຮົາອປິດດ້ວຍລາຄັນວ່າອ້າຍດອກບໍ່ຕູ້ຍວິນຍີບໍ່ຕູ້ອັດຕົວພີ້ຍໍ3ຍາມຍောက်ເດນີ້ມາເປີພີ້ຍໍນອກແດ3ຍາມຍောက်ເດນີ້ມາຕູ້ຍ alone ထားတဲ့အုပ်ဘူးကြီးရတယ်။တိုင်ရှင်းသောဝိညာဉ်တော်တကူနဲ့
ရှင်ပြန်ထားမြောက်ပြီးတော့ဒီနေ့ဒီဒီခုလက်ရှိနေ့ဒီသူ့အလောင်းကိုလူတွေရှာတာပတ်စံတာဂုံသွားတာရှာတဲ့လူတွေပဲလေယေရှုကိုယုံသွားတယ်ဒါပေမဲ့ဒီနေ့ဒီသူ့အလောင်းကိုမတွေ့ဘူးအဲ့ဒီယေရှုခရစ်တော်ကကျွန်တော်တို့ကလာပြီးတော့ဒုက္ခခံသွားတယ်အပြစ်ကြွေးဆက်ပေးသွားတယ်ဆိုတော့ယုံရင်ယုံရင်ရိုးရိုးလေးယုံလိုက်ရင်တော့မှမငြိမ်းမသွားရအောင်အဲ့တော့မှငြိမ်းမသွားရအောင်ဘလို့သေးသေးစိတ်တလို့သေးအာဒါအကြီးသေးသေးရင်းနေပြီးသေးသေးဘလို့ပဲသေးသေးကျမ်းမာရေးချုပ်တယ်လို့ပဲသေးသေးအတကြီးလို့အသက်ရာကျော်သွားလို့ပဲသူကသူအဲ့နေနဲ့အသက်ထွက်သွားဖြစ်သွားစိတ်တလို့သေးလုံးဝငြိမ်းမသွားရအောင်အပယ်ငရဲလောက်မလာရအောင်အဲ့ဒါကိုကျွန်တော်ကရှင်းရှင်းလေးလူဆိုတာလေဘယ်လိုပြောပြောမယုံတော့ဘူးဟုတ်လားဘလို့ယုံပါပြောပတ်စံတိုင်း90ဘူးမယုံပါပြောလဲတိုင်း90တာပတ်သွားမယ်ယုံကြည်မှုကဘယ်လိုအဲ့ဒီယုံကြည်ခြင်းကိုကျွန်တော်ဘဝမှာအရှင်းဆုံးအဲ့ဒီ3လအတွင်းမှာကျွန်တော်ရလိုက်တာကျွန်တော်မေလပိုင်း2014မေလပိုင်းမှာနှုတ်ကပတ်တော်အင်းငလူတဲ့ကောင်ကိုအခုကျွန်တော်ဝင်ငှသလိုပဲအဲ့ဆရာလေးဝင်ငှတော့ကျွန်တော်စကြတဲ့ချိန်မှာလေကျွန်တော်ရိုးရိုးလေးပဲအော်ငါတကယ်လုံးသိရတာဖြစ်လာတာငါခရစ်တော်နဲ့မသိဘူးပဲအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ကအဲ့ဆရာကြီးနေမှာဆူတောင်းပေးတယ်ခေါ်ပြီးလက်ကလေးတင်းလို့ဆူတောင်းပေးတယ်ဖူးစားတယ်အဲ့တဆူတောင်းပေးတဲ့နေရာနဲ့စပြီးရလေနောက်တော့ကျွန်တော်တောက်လို့မရတော့ဘူးတောက်ရင်လေအထက်ကဝမ်းနေတာတောက်ရင်အထက်ကကြီးဟိုအော်တပတယ်မှာလေဟာဖြစ်မှန်းမလို့ဒီမီလို့မကောင်းဖြားတာလည်းမဟုတ်ဘူးโอ้ลุงโยนเนทายมากองวันชุบดาแล้ววันวันน่ะแล้วหมอบาเพ็ดตัวมาไอ้เย็นဝင်ตัวอ่ะนี่กูน่ะไม่ใส่ได้หาตะคูกูขันตาโหแล้ววินซ้อมโหลผิดอ่ะอ๋อเราซีลัดเปลี่ยนชาเลยเนาะสุดท้ายไปพี่เนี่ยมาดิซีลัดแล้วเปลี่ยนชูแล้วเย็นแล้วเปลี่ยนชาได้อายไปเราตลอดไม่ลดแต่ลูกเราก็อายชุบหนองเดียวขันท่าแล้วกองเราไว้ชุบท่าตาเดียวได้หมดอายไปมีมาเดียวได้หมดเล่นเล่นตัวแล้วไม่เข้าได้ค่ะจริงๆเลยรู้ได้รู้ได้ไม่ပြောပြကိုယ်ချက်ကိုခွဲတာမဟုတ်ဘူး။ဟုတ်ကဲ့။ဘုရားတော့မကျေနပ်နိုင်ဘူး။မိမလည်းရှုပ်နေလျက်နဲ့မိမလည်းရှိနေလျက်နဲ့လင်းလင်းတို့ရေချုံကတဲ့ဝင်မဟုတ်တဲ့ခါလည်းကြည့်နေ။ပြောပြ။လောပါလောပါ။မကြည့်စိတ်ကလောပါ။ဒီအဲ့ဒါတွေကဝမ်းပျောက်လားဆိုတော့စိတ်သက်ကြတယ်။ညီလေးအချိန်ပြီးသွားရင်လောပါလေ။ဟုတ်ကဲ့။အော်။ငါမကောင်းဘူး။ငါယုံရာကြီးပါလားဆိုတော့ငါကမှတည်ရတာမရဘူး။မလွတ်နိုင်ဘူး။ဒါပဲ။အဲ့ဒီဆူတောင်းပေးရတဲ့ယေရှုနာမနဲ့လက်တွေဆူတောင်းပေးရတဲ့နေရာနောက်နေ့ပဲအဲ့ဆေးဘက်ထားတာပါပဲလို့အဲ့ဒီမဟုတ်တဲ့ကားကြည့်ကြလိမ့်ကြရင်စိတ်ထဲမှာရှက်နေရတယ်ဘယ်လိုလဲဘယ်လိုလဲလက်ပြမလို့ဖြစ်နေတာအဲ့လိုဖြစ်လာတဲ့ချိန်မှာကျွန်တော်အံ့ဩတာဒါပေမဲ့မလို့မြောက်နိုင်အဲ့ဒီနောက်ဆုံးကျွန်တော်ဟိုမဟောင်ဟိုအမားလည်းလုံးလုံးတယ်ဒါပေမဲ့လည်းဝမ်းပိုနေတယ်အဲ့တော့ကျွန်တော်တည့်ရကြတော့ခါနေမှာကျွန်တော်ဘယ်လိုလုပ်ရမလဲတည့်ရမှာတည့်ရမှာနဘဘတော့ရှင်ပေထုဩဝါဒစာဆိုတာခုနကကျမ်းစာထဲမှာရှိတယ်။ဒါမှမဟုတ်ဒီမှာအေးစေးနောက်တည့်ရကျမ်းမှာဆရာကြီးနဲ့ပဲဖြစ်ဖြစ်ကိုယ့်ဘဝပဲဖြစ်ဖြစ်လာပြီကျွန်တော်မဖုံးစလိုက်ပဲလေ။ဒါမှမဟုတ်မှာဖုံးကျွန်တော်ဖုံးစလိုက်ပြီးတော့နီးလာပြီလားကျွန်တော်ကလည်းဝေးတယ်ဒါပေမဲ့ရတယ်သူရောက်လာတယ်။ဟုတ်ပြီ။နီးတော့မအဲ့ရနေပြီးတော့မှဖြစ်လို့တော့တည့်ရမှာတည့်ရမှာအေးရှင်ပေထုဩဝါဒစာဆိုတဲ့အေးအေးအေးဒီအပိုင်ကလေးမှာပရိသတ်ကဖျားပါတဲ့လူတွေကိုအရန်ကောင်းကြီးပေးထားတာအဲ့ကောင်းကြီးပေးတယ်ဖယားရဲ့ဇာတိအရှိအတိုင်းလူကိုဆွဲပြီးချီးမြှောက်ထားတယ်သူ့ပေါင်ပေါ်မှာသူ့သားသမီးတွေကိုကိုသားသမီးအေးကိုကိုပေါင်ပေါ်တင်ထားတယ်လို့ဒီအသက်ရှင်တဲ့ဖယားကြီးကိုသူ့သားသမီးတွေပေါင်ပေါ်တင်ထားတယ်ဒါပေမဲ့လူကအမြဲတမ်းအဲ့ပေါင်ပေါ်နဲ့ခုန်ခုန်ချတယ်အင်းပြီးတော့အဲ့တော့ဖယားကိုခွင့်လွှတ်မှာပဲဖယားလည်းအမြဲတမ်းခွင့်လွှတ်တယ်ကျွန်တော်တို့ကသာကိုကိုခွင့်လွှတ်တာငါမတန်ဘူးငါဒီလူတွေနဲ့တန်တာမို့ငါရိုင်းနေတောင်းလို့ကိုကိုချီးတောင်းကျွန်တော်တို့အဓိကပြဿနာကတော့ကျွန်တော်တို့လူတွေကိုမခွင့်လွှတ်ကြဘူး။ဒါပေမဲ့ဖခင်ကျွန်တော်ကိုခွင့်လွှတ်ထားတယ်ဆိုတာကိုသိတဲ့နေ့မှာကျွန်တော်လွတ်သွားတာ။အဲ့ဒီနေ့မှာကျွန်တော်ပေါင်းပေါင်းသိလိုက်တာ။ဆရာကြီးလား။ပြောရမှာ။ဆရာကြီးကိုပြောရလား။ညုံလေးကိုပြောရလား။အားကြောင့်လေပြော။ကျွန်တော်ပြောလို့ဒါသူကောင်းချားဘူးလေတာ။ညုံလေးကောင်းချားဘူးလေတာ။ဒီလိုပဲဆိုတော့အဲ့ဒီအချိန်မှာပါသူကတော့လူပါတဲ့မလုံးတော့ဘူးမလုံးတော့ဘူးဆိုပြန်ပြန်လုံးတဲ့လူပါတဲ့။ငါမဖောက်ပြန်တော့ဘူးငါရမဖြစ်တော့ဘူးငါလူမျိုးမလိမ်တော့ဘူးသူပြောနေလားသူပြောဘူးကိုယ်ပြောနေတာလူမမကောင်းအဲ့ပြောနေကိုယ်ဒီလိုလူတွေကငါမယုံ
တော့ကွာငါကောင်းနေတော့မယ်ဆိုပြီးမလုံးမလဲတွေဖြစ်ခါကိုစိတ်အလိုကိုပြန်ပြန်လိုက်လိုက်ပြီးငေါ့လို့ပြောကိုကိုလက်ကရောက်ရောက်သွားလေဟုတ်ကဲ့ဒီတီးလိုက်မိတဲ့ကျွန်တော်ဟိုဖခင်ကအဲ့နှုတ်ဘတ်တော်ရတယ်စကားပြောတာဘာပြောလဲတော့လုံးတော့မလုံးတော့ပြန်လုံးတာတဲ့အဲ့ဗီဇာကိုပြန်စားတဲ့ခွေးနဲ့တူတူပဲလေကျွန်တော်ပြောအဲ့ဗီဇာကိုပြန်စားခွေးခွေးတွေရတဲ့အဲ့ဗီဇာလည်းဘာမှမဆိုင်ဘူးကျွန်တော်ပြန်ဆွဲလိုက်တာအဲ့တော့ဝက်တွေကိုဝက်တွေကိုဒီဝက်ကလေးတွေလေတော့တော့ဝက်ကလေးတွေဒီချိုးပေးပြီးဒရိုင်ယာနဲ့ညမောပြီးသင်္ချာတိုက်ပေးပြီးတော့စီဒိုနာရဲ့ဆဲတန်းမှာဆိုပါဘောတင်ထားလဲခဏပဲအဲ့ဝက်ကရှွတ်အိုင်တဲ့ရောက်ပြန်လူပါပဲလေအဲ့တော့ခွေးတွေဝက်တွေဟာတဲ့မလုတော့ဘူးမလုတော့ဘူးပြန်ပြန်လုတာခွေးတွေဝက်တွေလည်းဒီလိုတူမနေဘူးလားဒီလိုကခွေးတွေဝက်တွေလားဖရာသားသမီးတွေလားအဲ့လိုမေးတဲ့သူကကားပါလေကျွန်တော်လေကျွန်တော်တကယ်ကြီးလေသလုံးဝိုင်းဆွဲလာတာလေဟိုဟိုအဆုံဆွဲလာပါတော့ဆွဲလာဆွဲထားတော့ပထမမနာဘူးဘာလို့ကျွန်တော်လည်းပြန်ဆွဲလာဟမ်ဘင်းငါးစံဟမ်ပြန်ဆွဲဟမ်အဲ့အဲ့နှုတ်ကပတ်တော်ကိုကျွန်တော်ကြားကြောက်ကြောက်နာသွားတာအထဲမှာအော်ငါနေတိုင်းခွေးဖြစ်နေတာပဲငါ့ဟောကခွေးသက်ခဲရောကနေတိုင်းဆွဲချနေဘယ်သူမှဆွဲချတော့မဟုတ်ဘူးနော်ကိုကိုကိုလောက်ကျွန်တော်ကလုံးနေတာဟုတ်တယ်အော်ဒါဆိုဘုရားသားသမီးအစစ်ဖြစ်ဖို့ဘုရားနဲ့ယဉ်မိမှရပဲဆိုလေအဲ့စိတ်ကြီးဝင်လာအိမ်ကထူးဆန်းဆန်းအဲ့မှာကျွန်တော်စက်ကတ်တာအိမ်ကအရင်ကျွန်တော်ဇူတောင်းပေးတော့ကျွန်တော်နှုတ်ကပတ်တော့ခဏခဏကြားနေအဲ့3လအတွင်းပါပဲ3လမှာကြားနေပြီမေဂျူဇူလိုင်းပါတယ်အဲ့နောက်ဆုံးဇူလိုင်းအတွင်းမှာပါငူနာကနှုတ်ကပတ်တော့ကကျွန်တော်ခိုးခွင်းလိုက်တယ်လို့ပဲအဲ့ဒီမှာအိမ်ကမှာကျွန်တော်ရိုးရိုးလေးပဲကျွန်တော်ဘာကားထားဒီမန်တန်နေဘာသာရေးပုံစံနဲ့လှုပ်ရှားမလို့ရိုးရိုးလေးကျွန်တော်အခန်းလေးထဲမှာရိုးရိုးလေးပဲလှူထားပြီးတော့ဟိုဟိုလိုလက်အုပ်ချီပါဒီလိုလက်အုပ်ချီပါမဟုတ်ဘူးဒီလိုလေပို့ဖို့ရမောက်တိုင်းပြေယေရှုခရစ်တော်ဗျာကိုရောတကယ်အသက်ရှင်တဲ့ဘုရားကျွန်တော်တို့တကယ်အသိခံမေးသွားတဲ့ဘုရားတကူးကြီးတဲ့ဘုရားမှန်ကျွန်တော်ပြန်လို့ပါကျွန်တော်ကျေနေတဲ့တကယ်ပြေးသွားတယ်ဆိုရင်ကျွန်တော်ဒီလိုမြောက်စီတာကျွန်တော်ဒီဘဝမှာမပြောတော့ဘူးကျွန်တော်တကယ်လွတ်မြောက်စီတာကျွန်တော်အခုဆူတောင်းတဲ့အတိုင်းပြည့်မယ်ဆိုတာကျွန်တော်ယုံတယ်ပြည့်ခဲ့ရင်လည်းကိုရောကိုကျွန်တော်ဆက်ကမယ်ကိုတော့ဘာလို့ ਆ မလဲပဲကျွန်တော်ပြောပါတယ်ဟုတ်တော့ဖခင်ကစကားပြောတယ်လို့ပြောတယ်လေနော်ဖခင်ကတော့ဗျာဗျာဒီဗျာအသက်ရှင်တယ်စကားပြောတယ်လို့ပြောပေးမယ်ကျွန်တော်တို့ကသေချာမယ်ဟုတ်တော့အဲ့ဖခင်နဲ့ယဉ်ကျေးကျေးမှုမရှိဘူးအဲ့တော့ကျွန်တော်ရိုးရိုးလေးပဲကိုတော့ကျွန်တော်စကားပြောပါဆိုအဲ့ဒီညမှာရိုးရိုးလေးပဲစူတောင်းပြီးအိတ်လိုက်တာထူးစားတယ်နောက်နေ့မနက်ငိုးတဲ့အချိန်ပါလေခါလိုက်တော့မနက်မိုးလင်းလာတယ်ဘုံကိုလှူရပြီးဟိုချွေးသီးတွေနဲ့ထားထားပြီးရောလေသေချာပြီးလာစစ်တော့ပဲ။အရသာပဲ။အဲ့လိုထားတယ်။အဲ့ဒီနေမနက်မှာကျွန်တော်ထလာတဲ့နေ့ပါ။တခါမှမခံစားဘူးတဲ့။ဟိုမိုးလင်းလာတဲ့အဲ့လိုအဲ့ရထလာတဲ့နေ့။ကျဉ်နဲ့နေတဲ့စိတ်။တက်ဖြစ်တာ။ဘယ်သူမှမမရှိဘူးလေစိတ်က။အဲ့ဒီနေ့မှာကျွန်တော်စဖြစ်တယ်။မနက်မိုးလင်းလာတဲ့ပြည့်စုံနေတဲ့ဟာ။ဘာမှခဲ့စရာမလိုဘဲနဲ့ပြည့်စုံနေတဲ့စိတ်ကြီး။ဘာမှလုံးစရာမလိုဘဲနဲ့ပေါ့ပါ။ပြည့်စုံနေတဲ့စိတ်ချမ်းသာနေပါဘူး။ရှင်းစုံကြမလို့ပဲကားကြမလို့ပဲနဲ့နော်ကြည်နေတာပါစိတ်အလိုလိုနေရင်းကိုကျမ်းမာပြီးဝမ်းမြောက်နေတာဆက်နေသူထူးဆန်းတာဘာဖြစ်လာလဲမင်းကြီးလည်းမနဲ့ကြည့်ရတော့ဒီရောက်နေတော့ဆက်ကလိုက်တာပဲအဲဆိုရင်ကဆက်ပြီးစကားပြောရမလို့ချက်ချင်းကျွန်တော်နိုးနိုးချင်းမျက်နှာသက်ပြီးတော့ချက်ချင်းဘူးထောက်ပြီးတော့ဆက်ပြီးစကားပြောတဲ့အချိန်ထူးဆန်းကျွန်တော်တခါမှမခံစားရဘူးလေလေးလိုင်းလောက်ပဲလေးရစလည်းမဟုတ်ဘူးဘာမှမသိဘူးအဲ့လိုလေတို့တို့ကကျွန်တော်သွေးကြောတယ်အဲ့လိုစိတ်ဖြစ်ဖြစ်ဆဲသွားအဲ့လိုမျိုးအဲ့မှာဆူတောင်းလို့တော့စပြီဆူတောင်းလို့ပေါ့ကိုတော့ယေရှုတင်တယ်လိုရတဲ့အတွက်ပေါ့ဟိုတော့တချို့ရေမလိုတော့တဲ့လူတွေအများကြီးရှိတယ်နော်အေးရတဲ့ဒီဝါလူတွေအများကြီးရှိတယ်တချို့ကတော့ဒေတော့တွေဒါမဲ့မထနိုင်တော့ဘူးထရတယ်လေးဖြတ်သွားတယ်အခွင့်ရတယ်ရှိရဲ့ဒါမဲ့အဲ့လိုမဟုတ်ပဲလေကိုတော့လို့ထားတယ်ဆိုတော့ယေရှုကိုခံစားရတော့ယေရှုတနေရလို့ပြောနေပြောနေတာခုဆက်ကျွန်တော်ဝိညာဉ်ထဲမှာမျက်လုံးနဲ့မဟုတ်စိတ်နဲ့လည်းမဟုတ်အဖေကပလဲမမထိုင်နေတာကျွန်တော်မြင်လိုက်တယ်ဝိညာဉ်ထဲရတယ်မြင်လိုက်တာသူ့ရပလဲအရှိမကျွန်တော်ဒူးထောက်နေတာကြီးအဲ့ယူပါယုံကြီးကိုကျွန်တော်ဝိညာဉ်ထဲရနေခံစားလိုက်ရတယ်ထိုင်နေကျွန်တော်ကောင်းပြီအဲ့တော့စပီးစုတောင်းလို့ဘလို့ကျွန်တော်စကားပြောပါကျွန်တော်ဘွားအတ္တတာကိုတော့ပြပြီးဟာကျွန်တော်ဆက်ပြီးဆူတောင်းရတယ်လေဆူတောင်းတဲ့အရှင်ကပြောင်းသွားပြီးတော့သကလုံးတွေမှာဘုရားဆူတောင်းတဲ့ဟာတွေတော့မသိဘူးထွက်လာတယ်ကျွန်တော်စိတ်ကြီးကစဉ်းစားလာတယ်မဟုတ်တော့ဟာဆက်ပြီးဆူတောင်းရင်းနဲ့ကျွန်တော်ခေါင်းဟိုးပြီးရတာအဲ့ဒါရုပ်တရက်
้าเนี่ยยัดตั้วพี่แล้วอันนี้มาเสื้อลาบ่ล่ะจรต้องไม่มีอ่ะญาณรู้ไม่มีอ่ะถ้าตัวจรนามาสิก็เอาดิอ่ะถ้าเจออะไรมาแล้วป่ะมาดีตื่นเนี่ยอแงดูชื่อเลยโยมอีมานุละตัวสกาตื่นเนี่ยไอ้สกาเจ้าไอ้มาอ่ะบาดีนะเมเนี่ยดูเนี่ยได้สิเหรอบอกเจอแล้วเตเนี่ยดูสิรอพะยาถ้าจะอ่ะวะล่ะดีนะมาสิอ่ะอันนี้มาซะพี่คันลาได้หาจังโดดมีกุลาได้หมดเสร็จเลยมาหรอแต่คาไม่มาคันลาหมดเลยงิงตะชิ้นลงตัวได้หางิงจานตัวได้หาอยู่งิงตาพี่อะยังบ่รู้จักเลยบ่มาแล้วไม่จับบ่มาแล้วไม่ซวยมะแน่สาแล้วไม่ซวยเนาะนี่แหละสาเปล่าเลยไม่ซวยเนาะบ่ตะมี้ดิมาบ่จุยเอาเลยงิงจานตัวได้เนาะบ่ว่าตะซวยเนาะเนี่ยตัวโน่นน่ะวีตัวดาบ่บ่เนี่ยသူတို့ကိုဖျားတောင်းယူမယ်ဆိုတော့သိချမှုကြီးอ่ะဒီအထဲမှာခဲလိုက်သူတို့ပြောတာအော်တိုဖြစ်လာတာမဟုတ်ဘူးသဘာဝလျောက်မဟုတ်ဘူးဒါထဲထားပြီလားအဲ့တော့ကျွန်တော်ကောင်းသဘောပေါက်သွားတယ်လေးရလေးစပြီးတော့လေဒီနေ့ဒီရောဆက်လိုက်ပြောင်းတော့ယုံကြည်မှုလည်းရရှိပါလားယုံကြည်ခြင်းကဖျားပေးတာလူအနေနဲ့လုံးယူလို့မရပတ်စံနဲ့လည်းဝယ်လို့မရယူဆွေလို့မရအလုံးရှားပေးမယ်ယောက်ျားမရသေးဘူးလေယောက်ျားရှားပေးမယ်မိမလိုတင်တာလူနဲ့ရှာပေးမယ်ဆိုပြီးတော့ဘာသာတွေတချို့တွေဆွဲကြတယ်လေဟိုအမေရိကန်ကိုလာခဲ့အမေရိကန်နိုင်ငံသားဖြစ်စေရမယ်ဘာလို့ဘာသာတွေတော့ဝင်ဘယ်တော့မှမရဘာသာသာပြောင်းသွားတာဝင်နေပြီအဲ့ဒါဒီဖျားကိုရတဲ့နေရာတွေကိုစားပြီးအခက်ကနဝင်းကြီးကပြောင်းသွားတဲ့အချိန်မှာပြီးတော့ပေါင်းတော့ပေါက်သွားတယ်ဟောအဲ့ဒီအခက်ကလွတ်မအပြန်လွတ်ပြန်သွားတော့ပေါင်းပြီးလာအဲ့ဒီနေရာနေစားပြီးကျွန်တော်အရင်လိုမျိုးခြူကြတာမျိုးသိမရှိတော့အခါလေတော့တရားဒီကလူပြောင်းနေတယ်နာစီ6မျိုးရှိမှဘူးဒါပေမဲ့အဲ့ဒါကလည်းခဏလေးဆက်ချင်းပြန်ထွက်သွားတယ်ဟိုတရားသမီးတွေလာပြီးမနေရဘူးသူကအဲ့မှာကျွန်တော်ကောင်းတော့ဘောပေါက်သွားတယ်ဘာဖြစ်လဲဆိုတော့ဒီကဖုံးတယ်ဟုတ်ကဲ့ဟုတ်အဲ့တော့ဘောပေါက်သွားတယ်အဲ့ဒီကနေစပြီးတော့ကျွန်တော်လိုက်ပြီးတော့ဗောနဒီဘေးကကျွန်တော်ဘယ်လိုလုပ်ပေးလဲဆိုတော့ဆရာတွေကိုပြန်ပြောပြတယ်ဆရာတွေကကျွန်တော်ကိုဖြီးသွားတယ်ပြီးတော့ဒီတော့လေဖြီးပြီးအနားမှာခေါ်ထားပြီးတော့သူတို့ရဲ့တော့ဘာတော့လဲတားရင်းနေရအခုဘုရားကျွန်တော်ပြောသလိုပေါ့နော်တော့တယ်မဟုတ်လည်းတင်တယ်ဆရာလေးခိုင်းရောတင်တယ်အဲ့တော့တကယ် main point ကတော့ဒီလားတဲ့အကြောင်းရင်းကြတော့ကျွန်တော်ရထားတာလေးကိုဥမာဝင်းတော့လားအော်ဥမာဝင်းရမိသားစုရောအားလုံးကိုကျွန်တော်ဝင်းသွားတယ်ရှင်လို့ပါတီရှူရှိတယ်ရောဥမာဝင်းတာမင်းရရတော့တူကိုကျင်းလာအဲ့ဒီကျိုးကျိုးတိဆိုတာဝရှိရင်တချို့ရှိရင်ဘာသာမခွဲဘူးတချို့တော့တယ်ဘာသာမခွဲဘူးဟုတ်ဆက်တာမခွဲဘူးဟာဟိုလိန်ယောက်ျားမိန်းမမခွဲဘူးသူကအားလုံးကိုချစ်တယ်အားလုံးကိုချစ်တော့အားလုံးတို့အဲ့ဒါသင်ခံသွားတာမာတို့လည်းပါတယ်တယုံတို့လည်းပါတယ်အဲ့ဒီတော့အားလုံးတော့ပါတယ်ဒီကလေးတွေပဲဘယ်ဖို့ဝယ်ဖို့မဟုတ်ဘူးအရင်တွေတော့ပဲဖို့ဝယ်ဖို့မဟုတ်ဘူးသူကဘာသာလာတီထောင်တဲ့ပုံမဟုတ်ဘူးကဘာသာနဲ့မဆိုင်ဘူးယေရှုခရစ်တော်ကဘာနဲ့ဆိုင်လဲဆိုတော့လူမျိုးချင်းနဲ့ဆိုင်လာဟုတ်ကဲ့လေဥမာဝဲဝင်းနဲ့ဆိုင်လာဒီလိုဖြစ်တော့ဥမာဝဲကိုကျွန်တော်တို့ကဒီကငါဆိုတောင်းပေးရတယ်တောင်းရတယ်ကျွန်တော်မှဘာတကိုးမှမရှိဘူးဒါပေမဲ့အဲ့ဒီတကိုးရှိတဲ့ဖခင်ကကျွန်တော်တို့ကိုအသုံးပြုဥမာဝဲအနာရောအားလုံးငြိမ်းရတယ်ဆိုတော့ကျွန်တော်ကတော့ယုံတယ်ကျွန်တော်ကတော့ယုံတယ်ตรงบาร์เนี่ยก็คือตัวเราไปดอไปดอแล้วไม่เข้าหูโบดอแล้วไม่เข้าหูอะไรอะไรก็เราไม่อะทะลันที่เอาแล้วดิตัวที่แหละตะลันมั้ยเยซูคริสต์ดอตัวแหละอะไรลันโยมเนี่ยไอ้หลุมมันก็เงยไม่ตัวอย่างอเปญเงยลงมาลาอย่างอ่ะเนาะอุมาเวนโอ้ไอ้พญาฉิดได้เยซูคริสต์ดอยังฉิดได้ကျွန်တော်တို့ဘုရားမှာတစ်ခါတည်းမချစ်နိုင်တဲ့အခြေအနေရှိတယ်လေ။ခုသားသမီးကိုဘုရင်ကညွန်ကျင်တဲ့အခြေအနေရှိတော့ဖြစ်တယ်။ကိုမိဘကလည်းဘုရင်မချစ်နိုင်တဲ့အခြေအနေရှိတယ်။ဒါပေမဲ့ဒီဘုရားကကြတော့ဥမာဝင်းရောအရန်ချစ်တာ။ဥမာဝင်းသူ့ကိုသိသည်ဖြစ်စေမသိသည်ဖြစ်စေချစ်သည်ဖြစ်စေမချစ်သည်ဖြစ်စေဥမာဝင်းရောအဲ့ဒီဘုရားအရန်ချစ်တာ။အဲ့ဒီဘုရားဥမာဝင်းရီးစန်းကြီးကိုကျွန်တော်ကတော့တိုက်တွန်းနေတယ်ဒီစမ်းကြည့်တော့ဒီစမ်းကြည့်ကျွန်တော်တိုင်ဝင်မယ်ကျွန်တော်တိုင်ဝင်တဲ့အတိုင်းလိုက်ဆိုဘာမှလုံးလည်းကြည့်ပြောင်းလို့လူလည်းဖောက်ပြောင်းလို့ဘူးကျွန်တော်ဆူတောင်းပေးမယ်ပြေဦးစမ်းဝင်ရဲ့ခံစားနေရတဲ့အနာရောဂါဝေဒနာတို့လည်းဆူတောင်းမယ်ဘာကြောင့်လဲဆိုတော့လောဘကလည်းပုံမှန်ယေရှုခံခဲ့တာလေ၃မျိုးသလား၃မျိုးခိုင်းစီအောင်ပြောပြတယ်နော်သူကဒီလက်တွေခြေထောက်တွေမှာတန်နဲ့ရိုက်နေတာလေဟာအသွေးသွင်းကြီးอ่ะအဲ့ဒါလေးကြားရတွေ့တာကျွန်တော်တို့ရဲ့အထက်ကဝိညာဉ်လွတ်မြောက်ဖို့အပယ်ငရဲမလာရဘူးအပယ်ငရဲမလာဘူးဆိုတာခါတယ်ကျွန်တော်တို့သူ့အသွေးသွေးနဲ့ဝင်သွားတာပတ်စံနဲ့ဝင်တာမဟုတ်ဘူးသူ့ရဲ့သွေးနဲ့ဝင်သွားတာ
ี้ว่าตูอ่ะดายาดันเจ็ดนี่ชื่อแกตูพันในเฉยมาโยมสัตว์ตาเนี่ยวายย้ายแกลูกเนี่ยวายคู้เลยวายไนซัดเนี่ยไอ้ดายาดันเจ็ดนี่ชื่อအဲ့ဒါကတည်းကတော့ဘာကြောင့်သူခံသွားလဲဆိုတာလည်းရှိတယ်။အဲ့ဒါကျွန်တော်တို့ကျမ်းမှာရေယူတာ။အာသာဒီစစ်တော်တော့ကျမ်းလာ။ကျွန်တော်တို့ကျမ်းမှာဘူးလေ။ကျွန်တော်တို့ရဲ့အနာတွေပျောက်ဖို့ဥပ္ပိဒံတန်ချက်တွေကိုခံသွားရတာဟိရှာရတယ်မှာပါတယ်။ဟိရှာရဆိုစာဝင်လေးအဲ့ဒါမှပါတယ်။နောက်ဆုံးတစ်ခုကကြတော့သူနိုင်ပေါင်းများတော့အဲ့လောဘကတိုင်းပေါ်မှာတွဲလောက်ချိန်ဆွဲခြင်းကိုဘာကြောင့်ခံသွားလဲဆိုတာကျွန်တော်တို့မျိုးရိုးမှာပါလာတဲ့ချိန်ခြင်းလို့ခေါ်တယ်။တော်မျိုးရိုးချိန်လို့ခေါ်တာ။ကင်ကင်ဆာနဲ့အဖိုးကကင်ဆာနဲ့ပင်ကြီးမှလည်းကင်ဆာတယောက်မှအများနဲ့ပါ။ဟုတ်ကဲ့။အဖေကအဖေကအရက်တောင်းရသားကလည်းကြီးရတော့နည်းနည်းလေးတော့တောင်းတယ်။အဖေကအရန်မိမလျှော့ပဲ။သားကလည်းဘာပြောကောင်းလဲ။ရှယ်ပဲ။ဘာကြောင့်လဲ။ဘာကြောင့်မလွတ်ရောက်တာ။အာမျိုးရိုးလိုက်တယ်လို့ခေါ်တယ်။ဆိုင်မီးပေါ့။ပမာလို့ပြောတာနော်။အဲ့ဒါကိုအဓိကစကားလုံးကကြတော့တမာကျန်းတာကမျိုးရိုးချိန်လို့ခေါ်တယ်။in the generation curse of god ari how yesu christo alawak dai ma nai baung ja da chein swae thin a phi chano lo myo yoe ma pa la de chein chi yo twa kha de phyat twa phi a ra o yong a lo lut myaw de myo ma re yo a ra o yong a lo lut myaw de san chi lo chano a ra byo chin de chano lo myo swae u chano ka ya tha de ha o chano a lo ya de chin de dam bauk de kwe kaung ye a lo sa de chin de lu ka ko sa dam ma kaung de ai dai ma အခုဘီဘီအားရဲ့ကောင်းတဲ့ခြင်းကိုလာပြောရတဲ့အကြောင်းရပါဘယ်ဘာသာထဲမှာဝင်သေးသေးလို့မဟုတ်ဘူးဒီအသက်ရှင်တဲ့ဘုရားကိုညသွားတယ်လို့ပါလေစိုက်တဲ့ဘာသာဖြစ်မလို့သူကအထက်ကလွတ်မြောက်သွားတာအဲကျွန်တော်ရတာဝမ်းမြောက်ခြင်းဥမာဝင်တော့လောက်မှုရဲ့မိသားစုအစုတမျိုးလုံးအားလုံးပေါ့ရသည်ကျွန်တော်တော့လာတော့လာအောင်ရတာဆူတောင်းတာကျွန်တော်စပြီးသူစနေမကောင်းတော့ပရမအခောက်ကလေးဆေးရုံမှာကလေးကျွန်တော်အထက်ရနေကျွန်တော်ဆူတောင်းနေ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 ချင်းပြည်နေရလားမသိဘူးသူတို့တွေဆူတောင်းမှတာခရိယာနေပဲဖြစ်မှာလေချင်းဆိုတော့မလုပ်ပြီးသူဆူတောင်းမှလုပ်တယ်ဆူတောင်းမှလုပ်ပြီးတယ်သူတို့ကလုပ်ပြီးရပါဘူးဘုံဘုံကဆက်တာအဲ့ဒါမြန်မာလူဆိုတော့ဒီဗုဒ္ဓဘာသာအနေနဲ့ဆိုရင်တော့ဘုရားသွားပြီးတော့ရှိခိုးပြီးဆူတောင်းတာပေါ့အခုအဖိနဲ့မာပြီးတော့တင်တဲ့လူကလည်းချင်းလူမျိုးပဲချင်းလူမျိုးကြီးနော်ပါတယ်သူတို့ကတောင်းပြပါပြီအဲ့ဒါလည်းဘာသာရေးစီရလို့ပြောတယ်လိုင်းပေါ်မှာအဲ့တော့ဆက်ပါလေပြောပါဝေးဘာမပြောရလဲနာဝဟိဟိဟိအဲ့တော့ဒီမှာဒီတရားကိုစတောင်းပေးတယ်ပေးပြတယ်နော်အဲ့ဒါအာအဲ့တော့တိုင်ပေးမယ်ဟုတ်ပြီကျွန်တော်တိုင်ပေးတဲ့တိုင်မယ်မျိုးလေးပဲဝန်ခံအပိတ်ကိုကျွန်တော်အားလုံးကိုစတောင်းပေးပါဦးပါပြီလားနော်အဲ့ဒါဒီတိုင်မယ်ကျွန်တော်ကတော့ဒူးထောက်ပါတော့ဟောကျွန်တော်ဒူးထောက်ပါတော့ကျွန်တော်ဝင်ရတာเยซูคริสต์ครับเยซูคริสต์ครับเยซูคริสต์ครับจีมี่ပြောတဲ့အတိုင်းသူပြောတဲ့အတိုင်းမှန်ရေသူပြောတဲ့အတိုင်းမှန်ရေယခုမှစပြီယခုမှစပြီအကျွန်ုပ်ပေါ်မှာကျွန်ုပ်ပေါ်မှာသက်တည်ထူပါသက်တည်ထူဘာကြောင့်မှမယုံခြင်းပါဘူးဘာကြောင့်မှမယုံခြင်းပါဘူးသက်တည်ရမှယုံခြင်းပါသက်တည်ရမှကိုယ်တော်တကူကြီးကြောင်းကိုတော်တကူကြီးကြောင်းကိုတော်အကျွန်ုပ်ကိုချစ်ကြောင်းကိုတော်အကျွန်ုပ်ကိုချစ်ကြောင်းလူသားအားလုံးအတွက်အသေးခံခဲ့ကြောင်းလူသားအားလုံးအတွက်အသေးခံခဲ့ကြောင်းကိုတော်ကိုယုံရင်ကိုတော်ကိုယုံရင်ကိုတော်လုံပေးခဲ့တာကိုတော်လုံပေးခဲ့တာသဘောပေါက်သဘောပေါက်လက်ခံရင်လက်ခံရင်ဘယ်တော့မှဘယ်တော့မှအသေးရဲဘူးဘယ်ရဲဘူးမလားရဘူးဆိုတာတော့ခံတယ်
ောင်းနေပြတယ်ကိုရောကိုရောနာမအကြောင်းဒီအချိန်မှာစုဝေးရတော့ကြောင့်ကျေးဇူးတော်ချီးမွမ်းတယ်ကိုရောချစ်တဲ့ဒီသားကြီးကိုရောကိုရောရဲ့အနာရောဂါကြီးနေဆိုတဲ့ဒါကိုကိုရောစီးတို့ကြောင့်မျက်စိမမြင်ရပါဘူးသို့တော်လည်းကိုရောဒီမျက်စိကိုပြန်မြင်စေနိုင်မယ်ဆိုတော့သားအပြည့်ဝရုံကြည့်တယ်ထိုယုံကြည်စိတ်ရောက်တဲ့သားရဲ့မိတယောက်ချင်းစီတိုင်းပေါ့ကိုလောင်းပြီးပါကိုရောချစ်ပါများခင်ကိုရောသခိုးနဲ့လုံးဆောင်ရတော့ကြောင့်ကျေးဇူးတော်ချီးမွမ်းတယ်ဘုရင်တော်ဘုရားကိုရောကျေးဇူးတင်သားကြီးဒီနောက်ထဲမှာသားကြီးလုံးလုံးပါဒီသားကြီးရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ဟောယောဂဘေးရာဖြစ်စေမဲ့အရာတစ်ခုချင်းနေကြတော့သားယေရှုနာမနဲ့ပယ်ရှားတယ်ပါဘုရားဘယ်မျိုးကပဲပါခဲ့ဘာကြောင့်ပဲဖြစ်ခဲ့ဘုရားယေရှုကိုရပြီဆိုရင်ဘယ်ယောဂဇိုးမှနေလို့မရဘူးယေရှုနာမနဲ့ဆိုဝိညာဉ်ဇိုးတိုင်းထွက်ပြေးရတာဖြစ်တယ်ယေရှုနာမနဲ့ဆိုယောဂဇိုးတိုင်းထွက်ပြေးရတာဖြစ်တယ်ဘယ်တော့မှလည်းအဝင်ခံပါမဟုတ်ဘူးဒီခန္ဓာကိုယ်သားယေရှုနာမနဲ့သိမ့်ပိုက်တယ်ဒီခန္ဓာကိုယ်သားယေရှုနာမနဲ့သိမ့်ပိုက်တယ်ဒီယိုရင်ချင်းစီတွေသားယေရှုနာမနဲ့ကောင်းကြီးပေးတယ်ဒီတောက်ကကိုလည်းတာယေရှုနာမနဲ့ပြန်အသစ်ဖြစ်အောင်တာယေရှုနာမနဲ့ကျင်းရတယ်ယေရှုကိုယုံရင်ဒီတောက်ကဒီအသစ်ပြန်ဖြစ်ပြီးဘာမှဖိစရာအကြောင်းရင်းမရှိဘူးတော့တာယေရှုနာမနဲ့ဝန်ခံတယ်ယုံစေပါကိုတော့ရှင်ဘာဗျာသခင်ယုံကြည်ခြင်းကိုတည်ဆောက်ပေးပါစိတ်နှလုံးထဲကိုကင်ဖန်းတော်မူပါတို့စိတ်နှလုံးအားဖြင့်လည်းသူတွေလွတ်မြောက်တာမူသူတို့စိတ်တမျိုးလုံးလွတ်မြောက်ပါပဲအခွင့်သူ generation after generation လာမယ့်မျိုးရိုးဆက်ဆက်တဲ့အားလုံးလွတ်မြောက်ပါစေကိုတော့ရှင်ဘာဗျာသခင်သူအားဖြင့်သူအိမ်တော်သူ့ရဲ့ရက်ခွအယောက်ချင်းစီတိုင်းလွတ်မြောက်စေပါဘာလည်းတော့သူစက္ကအနတ်နဲ့ယေရှုကိုဥမာဝင်ရသွားပြီဆိုတာမှန်ရင်လူတိုင်းလုံးလို့ယေရှုအားဖြင့်တာယူဘယ်လိုလွတ်မြောက်လဲဆိုတဲ့တသက်ကိုပြပါကိုရောတာဘာမှမသိပါဘူးကိုရောဒီအားလုံးကိုသိစေတော့ဖခင်ဖြစ်တဲ့အတွက်ကိုကိုရောရဲ့အသိဉာဏ် wisdom ဝိညာဉ်တော်ဖခင်ရဲ့ဖွင့်ပြချက်သက္ကပတ်တော်ရဲ့အသိပေးခြင်းနိုးတော်ခြင်းတကုံးနဲ့ကင်ဖန်းတော်မူခြင်းအလုံးစုံတို့ကိုလက်တော်သူစက္ကအနတ်နဲ့ဥပေါင်းမှာခြေပြားဒီခရစ်တော်သွေးတော်နဲ့ပတ်ရည်တဲ့ဘက်ကလည်းနာမတော်နဲ့ကောင်းကြီးပေးရင်သူခန္ဓာကိုယ်ထဲမှာဖခင်နဲ့မဆိုင်တဲ့အရာတွေဖခင်ကလူကိုဖန်ဆင်းနေတဲ့မှာမပါတဲ့ယောဂဘယဆိုတဲ့ဝိညာဉ်ဇိုးနဲ့ဆိုင်တဲ့အရာတွေအားလုံးကိုတာယေရှုနာမနဲ့ဖယ်ရှားတဲ့အခါလက်တော်သူစက္ကအနန္တနဲ့ဒီလိုပဲအရင်တော်ကိုလည်းတာယေရှုနာမနဲ့ကောင်းကြီးပေးတယ်ကိုရောအရင်တော်ထဲမှာကိုရောနဲ့ဆိုင်တဲ့အရာရှိရရှိမှမရှိလည်းမရှိဘူးကိုရောသာမသိဘူးသို့တော်လည်းကိုရောကိုတကယ်ယုံကြည်တဲ့လူကိုရောကိုတကယ်မီးဆန်းနေတဲ့လူကိုယ်တော်တကယ်တဘလို့ဟိုကြီးရဲဆိုတော့တကယ်သိချင်တဲ့လူတွေအီရင်တော်ထဲမှာကိုတော့ခေါ်ခဲ့ရင်ကိုတော့ထူးမယ်ဆိုတော့အတအပြည့်ဝယုံကြည်တယ်ဗျလက်တော်သူစက္ကအန္တနဲ့စာရနိုင်ကချက်ရှုံးပြီးဘုရားသခင်နိုင်ငံတည်ထောင်ပြီးဖြစ်သွားကြောင်းကျေးဇူးတော်ချီးမွမ်းတယ်လက်တော်သူစက္ကအန္တနဲ့ဆက်ကျွန်တော်ဝင်တော်ဘုရားကိုတော့တာယူလုံးလုံးတော်မူပါကိုတော့ဘလောက်ပဲလူတွေဟန်တာဟန်တာဆက်ကျွန်တော်ဝင်တော်အလုံးလုံးရဘူးမှနေလို့မရဘူးကိုတော့ရှင်ဘာပြောလဲယေရှုဒီဘုရားဖြစ်တဲ့အကြောင်းအားလုံးဝန်ခံပါစေတယ်ကရိတာသမီးတွေကိုချစ်ကြောင်းဆိုရယ်အိမ်မက်ယူပါယုံအဖြစ်တော်လည်းပေါ့အတွင်းဝင်ဉင်းလဲဆိုတော့ကောင်းစိတ်နှလုံးထဲကိုကိုတော့စကားပြောတော်မူပါအသက်ရှင်တဲ့ဖခင်ကြီးစကားပြောတော်ဖခင်ဖြစ်တယ်ထိုဖခင်ကိုခေါ်ရင်ထူးတယ်ဆိုတာကိုအားလုံးသိစီပါလက်တော်ဆိုစက္ကအနန္တနဲ့ဥမန်ဝင်းရနဲ့စပြီးတော့နော်ဒီဥမန်နာမည်တော်မသိဘူးနော်ဒီမှာဝေမဟိမနဲ့နော်အားလုံးအယောက်ချင်းစီတိုင်းကိုတော့ကိုမီးဆန်းတော်သူများဖြစ်စေပါမီးဆန်းတော်တသက်ရလာရင်လည်းထိုတသက်ရအဖြစ်ပါရည်ဒီဖခင်ကိုသိကျင်တော့အသက်တာများရှိစေပါလက်တော်သူစက္ကအနန္တကိုရောဒီတိုင်းဒီမျက်စိကိုမြင်ခြင်းနဲ့ကိုရောသားမျက်စိပြန်မြင်ခြင်းနဲ့သူနေတိုင်းပြောရင်ပြောပါလိမ့်မယ်ယခုလည်းပြောရင်ပြောပါလိမ့်အဲ့ဒီတိုင်းပဲကိုရောဖြည့်ပေးမယ်တော့တိုက်ယုံကြည်တယ်သူ့အတွက်ကိုရောအကျံစီရှိပြီးသားဆိုတော့တိုက်ယုံကြည်တယ်လက်တော်သူစက္ကအနန္တကိုရောသူ့ကိုယုံရင်လည်းဘယ်တော့မှသူလုံပေးတာကိုလက်ခံလည်းဘယ်တော့မှအပင်ကြီးရဲမသွားဘူးဆိုတော့ကိုရောပေးတဲ့ကဲတင်ခြင်းဒီဟူသောစုခြင်းစုကိုလက်ခံရရှိပြီးဖြစ်ကြောင်းသားကတော့ယေရှုနာမနဲ့ဆက်ကပြီးကျေးဇူးတော်ကနောက်တော့ကောင်းကြီးပေးတယ်။ယေရင်တော်ဒီသားစုလေးယေရှုနာမနဲ့ကောင်းကြီးပေးတယ်။ကိုရောကိုရရရင်လာမဲ့ကောင်းကြီးတွေပတ်စံနဲ့ပတ်သက်တဲ့ကောင်းကြီး၊ကျမ်းမာရေးနဲ့ပတ်သက်တဲ့ကောင်းကြီး၊ဝမ်းမြောက်ခြင်းနဲ့ပတ်သက်တဲ့ကောင်းကြီး။ဟိုးဘသူတိုက်ခိုက်ဘလူဆွဲချပတ်သက်တာဘသူပဲညာညာဘသူပဲဓမြတိုက်ခိုက်ဘယ်တော့မှဖခင်သားသမီးကိုဖခင်ကခွေးတော်ဟောင်းဝဲမပေးသားဘူးဆိုတဲ့နောက်ကပတ်တော့ဂရီတော်အတိုင်းပဲကိုရောဤသားသမီးတွေစီအလုံးစာတိုင်းရဲ့ထိုးနှက်ခြင်းကလွမြောက်လဲဖခင်ရဲ့ရှင်းမြောက်ခြင်းနဲ့တာ၍ဆက်ဆံရပါမည်။ကြောင်လက်တော်သူစက္ကအနန္တအလုံးစုံကိုဆုတောင်းပါဒနာပြုရဲ့အင်းဝင်မီလီတရားကိုဝေငှပြီးဆုတောင်းပေးသောအခါတော့ယနေ့နောက်ကားလာမှာပြောင်းလဲပဲသားသမီးတို့ချစ်တော်မူ၏လောကထဲမှာအသေးခံ၍ဒေဝီမြေစီမံကိုအောင်မိယခုပင်လည်းအကျွန်ုပ်တို့အလယ်မှာရပ်နေတော်မူသောလာရပါလေစံပယ်ရဲ့မိုးတိမ်ကိုစီးလျက်ကြွလာပြီးသားသမီးတို့ရဲ့ဝိညာဉ်ကိုအသက်သောယေရုရှလင်မှာထားမယ်သက်ရှင်သောဖခင်တပါရီယောသားတို့ယေရှုခရစ်တော်ကြီးကြီးမြတ်သောဘုရားနာမတော်မြတ်၌စူတောင်းပါရနာပြုလျက်ကိုယ်ကိုကြပါလေ။ဟာအာမင်။အာမင်။အာမင်။ဒါပြီးပြန်လာမယ်။